1944ခုနှစ်နွေရာသီတုန်းကရှားနဲ့ချီရဲ့တော်ဝင်မိသားစုတွေဟာအိန္ဒိယနိုင်ငံအနောက်မြောက်ကဂျော့ပူရာရဲ့တဲတောက်တွေနဲ့တိဆောက်ထားတဲ့ဥမိတ်ဘာဝန်နန်းတော်ဖွင့်ပွဲအတွက်စုရုံးရောက်ရှိခဲ့ကြပါတယ်အဲ့ဒါတောင်ဝင်မိသားစုတွေရဲ့နောက်ဆုံးသောစုယုံမိခြင်းလို့လဲဆိုနိုင်ပါတယ်။နောက်ထပ်3နှစ်အကြာမှာအိန္ဒိယဟာလွတ်လပ်တဲ့သမရနိုင်ငံတော်ဖြစ်ရောက်ရှိသွားပြီးမိမိမင်းသားတွေစိုးစံအုပ်ချုပ်မင်းလုပ်ရာတိုင်းနိုင်ငံ900ကျော်ကိုပြည်တော်စုတွေသွတ်သွင်းလိုက်ခြင်းကဆလို့တောင်ဝင်မိသားစုတွေခင်ဗျာမရေရာတဲ့အနာဂတ်ကိုစတင်ရင်ဆိုင်ခဲ့ရပါတယ်။ဒီနန်းတော်ကိုတိဆောက်ခဲ့တဲ့တော်ဝင်မိသားစုဝင်တွေကတော့ဟိုတယ်ကြီးတစ်ခုဖြစ်စိတ်တပိုင်းအသွင်ပြောင်းခဲ့ပါတယ်။အိန္ဒိယရဲ့တော်ဝင်မိသားစုတွေဟာတဖြည်းဖြည်းလုံးပါပါပြောက်ကွယ်သွားမှာဖြစ်ပေမဲ့အဝါရောင်တဲချောက်တုံးတွေနဲ့တည်ထားတဲ့နန်းတော်ကြီးကတော့မာဝါမိသားစုရဲ့ရာဟုအကြီးကဲမဟာရာဇာဂျက်ဆင်ရဲ့အိမ်တော်ဖြစ်တည်ရှိနေသေးပါ။ဂျက်ဆင်ဟာမဟာရာဇာဥမိတ်ဆင်းရဲ့မြေလည်းဖြစ်ပြီးလက်ရှိနန်းတော်ကိုပိုင်ဆိုင်သူဖြစ်1952ခုနှစ်သက်လင်းနှစ်အရွယ်မှာတည်းကအမွေဆက်ခံခွင့်ရခဲ့သူပါမိဘများလေရင်ပြတ်ကျလို့ဆုံးမသွားတဲ့နောက်သမီးဖြစ်သူရှီရန်ဂျာနီရာရဲကပဲမိသားစုအမွေနှစ်ကိုဟိုတယ်နဲ့အာမခံလုပ်ငန်းတွေဖြစ်စီမံဆောင်ရွက်ခဲ့ပါတယ် My father very much believes he is the king and it's because he leadsကျမအဖေကသူ့ကိုသူတော်ဘုရင်လို့ထင်နေတာသူ့ဘဝအချိန်တတော်များများပြည်သူတွေအတွက်ပညာရေးတောက်သုံးရေးစတဲ့ကိစ္စတွေအတွက်အချိန်ပေးခဲ့တယ်။ဒါပေမဲ့လူတွေကတော်ဝင်မိသားစုပေါ်ကိုအချင်းချင်းတွေခေတ်ကလူတဘောထားရှိတာကတော့ရှင်းပါလေလေ။ကျမအတွက်ကတော့ကျမတို့မိသားစုတွေပြည်သူတွေအတွက်လောက်ကင်နေရတာကိုပဲသစ္စာတရားအဖြစ်ယူဆထားပါတယ်။နန်းတော်ကြီးထဲမှာတော့အိမ်တစ်ဝက်ဟိုတယ်တစ်ဝက်ပုံစံမျိုးရှိနေပြီးသမိုင်းအမွေနှစ်တွေကလည်းငရံတွေပေါ်မှာရှိနေပါတယ်နန်းတော်ကြီးဟာတော်ဝင်မိသားစုရဲ့ပြတိုက်တစ်ခုဆိုရင်လည်းမမားပါဘူးဂျော့ပူရာရဲ့ခန်းနာလာတဲ့တော်ဝင်အဆက်အနွယ်တွေအကြောင်းရုပ်ပုံကားချက်တွေနဲ့အသုံးဆောင်ပစ္စည်းတွေမှတ်တမ်းတွေရှိသလိုဗြိတိန်အင်ရှစ်မင်းသားချားလ်စ်လာရောက်လည်ပတ်တုန်းကအမတ်တရဓာတ်ပုံတွေလည်းရှိပါတယ်လူလည်းရခါစားမှာတော့မိညီမင်းသားတွေအုတ်ချုပ်ရာနေမြေတွေအားလုံးကိုဆွတ်လွတ်ခဲ့ရပါတယ်မဟာရာဇာရီဟာသူတို့ရဲ့အုတ်ချုပ်ခွင့်တွေကိုဆွတ်ခဲ့ရပေမဲ့ယာရုယာဂန်တွေကိုတော့ဆက်ထိန်းထားခွင့်ရှိပါတယ်1952ခုနှစ်ဖွဲ့စည်းပုံပြင်ဆင်ချက်လုပ်ပြီးတဲ့အခါမှာတော့အခွင့်အရေးတွေနဲ့ကျွဲဝချမ်းသာမှုတွေကိုပါဆွတ်လွတ်ခဲ့ရပါတယ်နှစ်စဉ်ထောက်ပံ့ကြီးကိုဖယ်ရှားပြီးတဲ့နောက်မှာတော့ဒီမိုကရေစီခေတ်အောင်မှာတော်ဝင်မိသားစုတွေခင်ဗျာကိုတွင်းကိုရှာစားရတဲ့ဘဝရောက်သွားပါတယ်တော်ဝင်မိသားစုအများစုကတော့ဘဝတွေပြတ်သွားကြပါတယ်တချို့ကတော့အမွေလူတဲ့ဘဝနဲ့နှစ်ပတ်လုံးရင်လုံးပါပါကုန်ပါတယ် The properties that they inherited were in true sense white elephants we have to remember that သူ့မွေစက္ကန့်ခွင့်ထဲမှာဆင်းပြူတော်တွေတောင်ပါပါတယ်တော်ဝင်မိသားစုတွေရဲ့ပစ္စည်းဥစ္စာပန်ဆိုင်ခွင့်ကမြင်မာလာပြီမဲ့တကယ်တမ်းတန်ဖိုးနဲ့ဖြိုင်တော့မခိုင်မာလာပါဘူးသူတို့မှာဗန်စင်းတွေမရှိဘူးပန်ဆိုင်တဲ့စည်းစိမ်ဥစ္စာတွေကိုလက်ဆုပ်လက်ကင်ပြနိုင်တဲ့ငွေတွေအဖြစ်ရေရှည်တည်ကြအောင်မပြောင်းလဲပြစ်နိုင်ဘူးမဟာရာဇာကြီးအင်္ဂလန်ကနေပြန်ရောက်လာတော့ဒီစိန်ခေါ်မှုအကြီးကြီးကိုရင်ဆိုင်ရတာပဲဘိုးဘွားပိုင်ဒီနန်းတော်ကြီးနဲ့ဘာဆက်လုပ်ရမလဲဆိုတာစဉ်းစားရတာပေါ့ဗျာ How to deal with the ancestral fort that he has inherited ဟိုတယ်အနေနဲ့1958မှာဒီနန်းတော်ကိုဒစိတ်တပိုင်းဖြစ်ဖွင့်ခဲ့ပါတယ်။နန်းတော်ကဟိုတယ်ဖြစ်လာပြီးခန်းတက်ကတော့ကုသန်းရောင်းဝယ်ရေးနဲ့ခီးသွွားလုပ်ငန်းအတွက်သုံးဖို့ဖြစ်လာပါတယ်။ကိမ်းဘရစ်တက်ကသူကနေပညာသင်ယူခဲ့သူရာရဲတယောက်ကတော့ရှင်ချင်းမှုအမွေနှစ်ကိုထိမ့်သိမ်းရင်းခီးသွွားလုပ်ငန်းဘက်ကိုအာရုံစိုက်နေပါတယ်။ The aim is to grow Jodhpur. So the hotels are there but they're more than hotels it's who comes to those properties heads of state ကျပူရတိုးတက်ကြီးထွားဖို့ပါလေဟိုတယ်တွေရှိပါလေဒါပေမဲ့ဟိုတယ်ဆိုတာထက်တော့ပိုအတိတ်ပဲရှိရပါမယ်ဒီနေရာကိုနိုင်ငံကောင်းဆောင်တွေတောင်ဝင်မိသားစုဝင်တွေရုပ်ရှင်မင်းသားမင်းသမီးတွေကျပူရကိုလာရင်တဲကြပါလေဒီမှာလာတဲတဲ့အခါထိမ့်သိမ်းစောင့်ရှောက်မှုတွေလုပ်နေတာကိုမြင်သွားကြမယ်ဒီဒေသတိုးတက်ဖွံ့ဖြိုးဖို့စဉ်းစားမိကြမယ်လေ That's how I would see it as the hospitality plus growth of Jodhpur But and then just making Jodhpur relevant. ဟိုတယ်နဲ့ခီးသွွားလုပ်ငန်းဟာ
ဒီနေ့ကျွန်တော်တို့ရဲ့ပြည်သူတွေရဲ့ရာဇဝင်မှုနဲ့ထောင်နှံတလေတစ်ခုလိုဖြစ်လာစေချင်နေတာပါသူတို့တော်ဝင်မိသားစုဟာဒေသခံပြည်သူတွေနဲ့တသားတည်းကိုရှိနေတာပါလို့ဆိုလာပါတယ် I think there is a big shift in my father's generation because ကျမတို့အဖေရဲ့မျိုးဆက်မှာတိအပြောင်းအလဲကြီးတစ်ခုဖြစ်ခဲ့ပါတယ်။တော်ဝင်ဆိုတဲ့စကလုံးကမကောင်းဘူးဆိုတာမျိုးတစ်ချိန်ကဖြစ်ခဲ့ပါတယ်။အခုတော့တော်ဝင်မျိုးနွယ်တွေဟာလှုပ်ကြိုးစားတယ်။လူ့အဖွဲ့အစည်းကိုပြန်လဲပေးဆက်တယ်။တောက်တုံးရီထိမ့်သိမ်းရေးတွေလှုပ်တယ်။ကျမအဖေဟာပြည်သူတွေအတွက်လှုပ်ပေးဖို့ကိုဘယ်တော့မှနောက်မတွန့်ခဲ့ဘူး။သူ့ကိုယ်သူမဟာရာဇာတယောက်အ